မရေမြို့နယ်စစ်စင်ရေးမှာစစ်ကောင်စီတပ်စခန်း25ခုအထိမန္တလေး PDF ပူးပေါင်းတပ်ကသိမ်းပိုက်ထားပြီးလက်နက်ခဲယမ်းများရရှိကာပြူစောတိအဖွဲ့ဝင်များလက်နက်ချအလင်းဝင်မှုရှိတယ်လို့မန္တလေး PDF အသိပေးလာတဲ့အကြောင်းကိုဖော်ပြပေးပါမယ်။မန္တလေးတိုင်းမရေမြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီတပ်တွေကိုပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး PDF ကထိုးစစ်ဆင်တိုက်ခိုက်လျက်ရှိရာစစ်ကောင်စီတပ်စခန်းများနဲ့လက်နက်ခဲယမ်းများသိမ်းပိုက်ရရှိထားတယ်လို့ဒီကနေ့မှသတင်းထုတ်ပြန်ပါတယ်။မရေမြို့နယ်အတွင်းရှိစခန်းသာတပ်စခန်းကြောက်မန်းထက်တပ်စခန်းစပက်ကြီးတောင်တက်စကန်ကြောက်ချမ်းတောင်တက်စကန်ငွေပထိုးတက်စကန်ရှင်မတောင်တက်စကန်ငကဘတ်တက်စကန်နွားချံကုန်းတက်စကန်ဝင်းတင်ကုန်းတက်စကန်လက်တန်းတောင်တက်စကန်ခြေတော်ရတက်စကန်ကိုရင်လေးတောင်တက်စကန်ကင်းရွာတက်စကန်ဆယ်တော်လမ်းခွဲရှိတက်စကန်ရေနသာတိုးကိတ်ရေနသာရဲစခန်းနဲ့ပက်လေအင်းတက်စကန်တို့အပါအဝင်ရန်သူတက်စကန်25ခုအထိအပိသက်သိမ်းပိုက်နိုင်ခဲ့ကြောင်းဖော်ပြထားတာပါစစ်စင်ရေးများအတွင်ရန်သူထံမှ120မမစိန်ပြောင်းတက်လက်အပါအဝင်လက်နက်ခဲယမ်းအများအပြားကိုလည်းထပ်မံသိမ်းဆည်းရမိခဲ့တယ်လို့အသိပေးထားပြီးဓာတ်ပုံမှတ်တမ်းများကိုလည်းပြသထားပါဗျ။ထို့ပြင်မရေမြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီလက်ခံပြူစောတိအဖွဲ့ဝင်များလက်နက်ချအလင်းဝင်မှုများရှိခဲ့တယ်လို့လည်းထုတ်ပြန်ပါဗျ။စစ်ကောင်စီလက်ခံပြူစောတိများလက်နက်ချပြည်သူရင်ခွင်ခိုးလုံကြဖို့မန္တလေး PDF ကဇူလိုင်လ9ရက်နေ့ကထုတ်ပြန်ခဲ့ပြီးနောက်အလင်းဝင်မှုများရှိလာခဲ့ခြင်းဖြစ်ပါတယ်။မန္တလေး PDF ဟာစင်ကုမြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုလည်းထိုးစစ်ဆင်တိုက်ခိုက်လျက်ရှိပြီးစစ်ကောင်စီတပ်စခန်းများနဲ့လက်နက်ခဲယမ်းများသိမ်းပိုက်ရရှိထားပါဗျ။မရေမြို့နယ်အတွင်းမှာရှိတဲ့အမှတ်13ဒလေးလေကြောင်းရံကာကွယ်ရေးတပ်ကိုလည်းသိမ်းပိုက်ထားပါဗျ။မရေမြို့နယ်အတွင်းမှာရှိတဲ့စစ်စင်ရေးများကိုပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးနဲ့အတူမရေမျိုးမှန်တပ်ဖွဲ့နဲ့ SSDF တပ်ဖွဲ့တို့မှလည်းပူးပေါင်းပါဝင်တိုက်ခိုက်လျက်ရှိတယ်လို့လည်းအသိပေးထားပါဗျ။တစ္ဆနစခွန်အပိုင်းငယ်တိုက်ပွဲစနစ်ရဲ့အတွင်းအရသာ44ဦးသေဆုံးပြီး58ဦးဒဏ်ရာရတဲ့အကြောင်းကိုဆက်ပြောပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးကြောင်မဲနောင်ချိုတီဘောမိုးကုတ်မိုးမိတ်မြို့နယ်များမှာတိုက်ပွဲများဖြစ်ပွားလျက်ရှိရာမှာအရသာသေဆုံးထိခိုက်မှုများရှိခဲ့ပြီးဇွန်လ25ရက်နေ့မှာဒီကနေ့ဇူလိုင်လ6ရက်နေ့အထိအရသာ44ဦးသေဆုံးက58ဦးဒဏ်ရာရခဲ့တယ်လို့တအောင်းထမတော် TNL ကသတင်းထုတ်ပြန်ထားပါတယ်။တိုက်ပွဲစနစ်အတွင်းစစ်ကောင်စီကလေကြောင်းနဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အရသာသေဆုံးထိခိုက်မှုများရှိခဲ့တယ်လို့ဖော်ပြထားပါတယ်။လာရှိုးဒေသခံအချို့ကပြောဆိုရမှာတော်လိုင်းတပ်ဖွဲ့များစစ်ကောင်စီကိုပြစ်ခတ်တဲ့ short tight တုံးအချို့လည်းပြစ်မှတ်လွဲပြီးလူနေအိမ်ပေါ်ကြားရောက်ပေါက်ကွဲကလူထိခိုက်သေးဆုံးမှုဖြစ်စဉ်အချို့ရှိခဲ့တယ်လို့လည်းဆိုပါရယ်အရသာသေးဆုံးမှုအများဆုံးဖြစ်ပွားခဲ့တဲ့မြို့နယ်များမှာလာရှိုးနဲ့ကြောင်မဲမြို့နယ်များဖြစ်ပြီးထိုမြို့နယ်နှစ်ခုထဲမှာပင်အရသာ30ကျော်သေဆုံးကထိခိုက်ဒဏ်ရာရသူအရေအတွက်လည်းများပြားခဲ့တယ်လို့ဆိုပါရယ်သေဆုံးမှုတွင်နောင်ချိုရှိဒေသခံအမျိုးသမီးနှုတ်ကိုစစ်ကောင်စီကပြစ်ခတ်တပ်ဖြတ်ခဲ့တဲ့ဖြစ်စဉ်လည်းပါဝင်ကြောင်းဖော်ပြထားပါရယ်ဒီကနေ့ဇူလိုင်လ6ရက်မှာလာရှုမျိုးရက်ွက်ခွန်ရှိစိတ်တဒုက္ခဖုန်ကြီးเจ้าမှာစစ်ကောင်စီရဲ့လက်နက်ကြီးကြီးကြောက်ပောက်ခွဲမှုကြောင့်ကိုရင်သုံးမဒဏ်ရာပြင်းထန်စွာရရှိခဲ့ကြောင်းလည်းအသိပေးထားပါဗျ။စစ်ကောင်စီတဟာတိုက်ပွဲအတွင်းပြည်သူလူထုများကိုဥတီကလက်နက်ကြီးများနဲ့ပစ်ခတ်ခြင်းလေကြောင်းသုံးဘုံကျဲခြင်းများပြုလုပ်လျက်ရှိပြီးစစ်ရောက်ွက်မှုကိုပြောင်ပြောင်တင်းတင်းချိုးဖောက်နေကြောင်းတရန်လီကထုတ်ပြန်ထားပါဗျ။တိုက်ပွဲကာလအတွင်းလေကြောင်းလက်နက်ကြီးများကြောင့်ဖုန်ကြီးเจ้าစာသင်ကျောင်းများအပါအဝင်နေအိမ်အဆောက်အဦ90ကျော်ထိခိုက်ပျက်စီးကဒေသခံတောင်းချီစစ်ပေးတင်းရှောင်နေရကြောင်းလည်းဖော်ပြထားပါဗျ။ကြောင်မင်းမိုးမိန်နဲ့နောင်ချိုမြို့နယ်တို့မှာတိုက်ပွဲများဆက်လက်ပြင်းထန်နေပြီးတော့စစ်တပ်ကတပ်စခန်းများမကျဆုံးစေဖို့လေကြောင်းနဲ့ပြင်းထန်ခုခံနေရတဲ့အကြောင်းကိုလည်းဆက်ပြောပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းကြောင်မင်းမြို့နယ်မိုးမိန်မြို့နယ်နဲ့နောင်ချိုမြို့နယ်တို့မှာတိုက်ပွဲများဆက်လက်ပြင်းထန်နေပြီးအကြမ်းဖက်စစ်တပ်ကတပ်စခန်းများမကျဆုံးစေဖို့အတွက်လေကြောင်းနဲ့ပြင်းထန်ခုခံနေရတယ်လို့ TNL ကပြောဆိုထားပါဗျ။ဒီကနေ့ဇူလိုင်လ6ရက်မနက်9နာရီခန့်ကကြောင်မင်းမြို့နယ်မှာတအောင်တမတော် TNL နဲ့အချမ်းဘက်စစ်ကောင်စီတပ်ရဲ့စကခတဲ့ခမရ93ရတဲ့ခမရ93ရနဲ့တက်စကန်ကုန်းမှာတိုက်ပွဲများဖြစ်ပွားခဲ့တယ်လို့သိရတာပါ။မိုးမိတ်မြို့နယ်လေကြီးရွာနှက်စင်နီးတဝိုက်မှာလည်းတအောင်တမတော် TNL နဲ့အချမ်းဘက်စစ်ကောင်စီတပ်ရဲ့စကခ27ခလာရ348တို့တိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့တယ်လို့သိရပါတယ်။အလားတူနောင်ချိုမြို့နယ်အချမ်းဘက်စစ်ကောင်စီတပ်ရဲ့636တောင်းတက်စကန်မှာတအောင်တမတော် TNL နဲ့အချမ်းဘက်စစ်ကောင်စီတပ်တို့တိုက်ပွဲများဆက်လက်ဖြစ်ပွားလျက်ရှိနေတယ်လို့သိရပါတယ်။နောင်ချိုမြို့နယ်မှာတိုက်ပွဲဖြစ်ပွားလျက်ရှိတဲ့ဒုံးတက်636စခန်းဒီတဝိုက်ကိုအချမ်းဘက်စစ်တပ်ကဂျက်ဖိုက်တာဖြင့်ဆဲကြိမ်၊ဝိုင်းထွက်ဖြင့်ဘုံအလုံး90လေကြောင်းမှတိုက်ခိုက်မှုပြုလုပ်ခဲ့ကြောင်းထို့ပြင်လာရှိုမြို့နယ် E9 ရွာနယ်ဆယ်မိုင်ကုန်းကြားမှာအချမ်းဘက်စစ်ကောင်စီတပ်ကဂျက်ဖိုက်တာနဲ့နှစ်ကြိမ်ပုံချဲခဲ့ကြောင်းမိုးမိတ်မြို့ရွှေစာလီစာတင်ကျောင်းကိုလည်းအချမ်းဘက်စစ်တပ်ကဂျက်ဖိုက်တာနဲ့လေကြောင်းတိုက်ခိုက်မှု၄ကြိမ်ပြုလုပ်ခဲ့တယ်လို့သိရပါတယ်။ပသိမ်မြကန်းတပိရှိခြေရွာတချို့မှာအေးအေးများဝင်ရောက်လာနိုင်တယ်လို့ဆိုကပုံမှန်တက်လေးလေးထုတ်ပြန်ထားတဲ့အကြောင်းကိုလည်းဖော်ပြချင်ပါတယ်။အေယာဝတီတိုင်းလေးမျက်နှာမြို့နယ်ပသိမ်မြကန်းတပိပါရှိတဲ့ခြေရွာတချို့မှာပြီးခဲ့တဲ့ဇူလိုင်လ2ရက်နေ့ကစပြီး
စစ်ကောင်စီတမပုံမှန်တလေးလေးထုတ်ပြန်ခဲ့တဲ့အတွက်ငါးဖက်လုံငန်းလောက်ကင်နေတဲ့ဒေသခံများမှာအခက်အခဲများနဲ့ကြုံတွေ့နေရတယ်လို့သိရပါဗျ။လေးမျက်နှာမျိုးနဲ့ပသိမ်မြကန်းနဘေးမှာရှိတဲ့ခတ်တူအပဲရွာရောင်ပင်ကွင်းနဲ့ဈေးတကုံစသည့်ခြေရွာများဤသို့အာရခတက်တော်အေအေမဝင်ရောက်လာနိုင်တယ်လို့အကြောင်းပြပြီးပြီးခဲ့တဲ့ဇူလိုင်လ2ရက်နေ့ကစလို့စစ်ကောင်စီတကပုံမှန်တလေးလေးထုတ်ပြန်ခဲ့တာကြောင့်ဒေသခံခြေရွာသားများမှာမြစ်အတွင်းသို့ငါးဖန်သွားဖို့အခက်အခဲများကြုံတွေ့နေရတယ်လို့ရဲကြီးအုပ်ချုပ်ရေးအဖွဲ့နဲ့နှိစက်သူများထံကသိရပါဗျ။ပုံမှန်တလေးလေးထုတ်လိုက်တာမကြသေးဘူး။ဘာအကြောင်းလဲတော့မပြောဘူး။ကြားတာတော့အေးအေးတွေဝင်လာမှမို့လို့ပဲသိရတယ်။မြင်းနဲ့နီးတဲ့ရွာတွေကြီးပဲပုံမှန်တလေးလေးထုတ်ခံရတာ။မြစ်ထဲငါးဖမ်းသွားဖို့လုပ်တဲ့သူတွေအတွက်သွားဖို့လာဖို့ခက်ခဲကုန်တယ်လို့ခတ်တူကြီးရွာမှာရက်ွက်အုပ်ချုပ်ရေးအဖွဲ့နဲ့နှိစက်သူတို့ကပြောဆိုထားတာပဲဖြစ်ပါတယ်။ထို့ကဲ့သို့ပုံမှန်တလေးလေးထုတ်ပြန်ခဲ့တာကြောင့်ကြီးရွာများမှာငါးဖမ်းလုပ်ကင်သူအချို့မှာမြစ်အတွင်းသို့သွားလာရမှာညအချိန်ကျော်လွန်သွားလာမိပါကစစ်ကောင်စီတပ်ရဲ့ပြစ်ခတ်ဖမ်းဆီးမှုများရှိနေတာကြောင့်မြေအတွင်းသို့သွားလာရန်အခက်အခဲကြုံနေရတဲ့အပြင်မိသားစုစာဝတ်နေရေးအတွက်လည်းအခက်အခဲများနဲ့ရင်ဆိုင်နေရတယ်လို့ကြီးဝဒေသခံများကပြောဆိုထားတာဖြစ်ပါတယ်။အခုလိုပုံမှန်တလေးလေးထုတ်လိုက်တော့မြစ်ထဲငါးဖမ်းသွားဖို့အတွက်ခက်ကုန်ပြီ။ကျွန်တော်တို့ငါးဖမ်းသွားတာကနေကင်းကနေညအချိန်ထိဆိုတော့အဆင်မပြေဘူး။ရွာထိုင်မှာစစ်တပ်ကအချိန်လွန်တာနဲ့ပြစ်ဖမ်းတာပါလို့တော့မသွားရမလားရဲ့ဖြစ်ကုန်တာ။ကြားလိုက်ရင်မိသားစုစာဝတ်နေရေးအတွက်ခက်ခဲလာနေပြီလို့ရောင်ပင်ကွင်းကြီးဝမှာငါးဖမ်းလောက်ကင်နေသူတို့ကလည်းပြောဆိုထားပါတယ်။ပြီးခဲ့တဲ့ဇူလိုင်လ2ရက်နေ့ကစပြီးမြို့နယ်စစ်ကောင်စီကညနေ6နာရီမှမနက်6နာရီအထိအပြင်ထွက်သွားလာခွင့်ကိုကန့်သတ်၍ပုံမှန်တလေးလေးထုတ်ပြန်ထားခြင်းဖြစ်တယ်လို့သိရပါဗျ။စားလင်းကြီးမှာစစ်သင်္ဘောနှစီကိုလက်နက်ကြီးလက်နက်ငယ်များနဲ့ပစ်ခတ်တိုက်ခိုက်မှုကစစ်သား2ဦးသေဆုံးတဲ့အကြောင်းကိုဆက်ပြောပါမယ်။စကိုင်းတိုင်းစားလင်းကြီးမြို့နယ်မှာအကြမ်းဖက်စစ်တပ်ရဲ့စစ်သင်္ဘောနှစင်းကိုလက်နက်ကြီးလက်နက်ငယ်များနဲ့ပစ်ခတ်တိုက်ခိုက်ခဲ့ရမှာစစ်သား2ဦးသေဆုံးခဲ့တယ်လို့ချင်းတွင်းဒိုင်းနမိုက်စလင်းကြီးအဖွဲ့မှတာဝန်ရှိသူတို့ကပြောဆိုထားပါဗျ။ဇူလိုင်လ9ရက်နေ့ညနေ9နာရီခန့်ကအေယော်ဒီမြစ်ကြောင်းမှာချင်းရွှဲမြစ်ကြောင်းအတိုင်းဆန်တက်လာတဲ့စစ်သင်္ဘောနှစ်စီးကိုစားလင်းကြီးမြို့နယ်တနေရာမှာဒေါ်လိုင်ရေးတပ်ဖွဲ့များကရှစ်ထွက်ပြောင်းတိုင်များလက်နက်ငယ်များနဲ့နှစ်နေရာခွဲ၍ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရတာပါ။ထိတွေ့တိုက်ပွဲအတွက်မှာအကြမ်းဖက်စစ်တပ်ဘက်ကလည်း60မမဆက်လက် .5 များနဲ့ပြန်လည်ပစ်ခတ်ခဲ့ပြီးတိုက်ပွဲဟာမိနစ်30ခန့်ကြာမြင့်ခဲ့တယ်လို့ဆိုပါတယ်။ဒေါ်လိုင်ရေးရဲဘော်များပစ်ခတ်တဲ့စနိုက်ပါထိမှန်ပြီးစစ်သား2ဦးသေဆုံးကထိခိုက်ဒဏ်ရာရရှိသူများပြားတယ်လို့လည်းသိရပါတယ်။ကျွန်တော်တို့ဖွဲ့အနေနဲ့တိုက်ပွဲပေါ်ဆောင်ဖို့အတွက်လက်နက်ခရံတွေထပ်မံဖြည့်တင်းနိုင်ဖို့အတွက်ပြည်တွင်းပြည်ပေါ်မှာတော်လန်ထောက်ဖို့ပြည်သူများအနေနဲ့ကြည်တော်ဖို့ဖြစ်စေတက်နိုင်တဲ့ဘက်ကပါဝင်ဖြည့်တင်းပေးပါရန်မေတ္တာရက်ခံပါတယ်လို့ချင်းတွင်းဒိုင်းနမိုက်စလင်းကြီးဖက်မှတာဝန်ရှိသူတို့ကပြောဆိုထားတာပဲဖြစ်ပါတယ်။အဆိုပါတက်ခတ်မှုကတော့ချင်းတွင်းဒိုင်းနမိုက်စလင်းကြီးရဲမပင်ခရိုင်တရင်35တက်ခွဲ3တောင်မန်ဒီအထူးပြောက်ကြားတက်ဖွဲ့စလင်းကြီး Fighter 94စလင်းကြီးနဲ့ BNRA တရင်3တက်ခွဲ3 Ryan Brother မျိုးလုံးစစ်ကြောင်းတို့ကပူးပေါင်းလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်။